ရေးကြည့်ပါရဲ့နှစ်ခုလုံးရေးကြည့်ပါရဲ့ဟုတ်ကဲ့ပါဒီနှစ်ခုနဲ့ဒါနှစ်ခုလုံးရေးကြည့်တယ်ဆိုတော့ဒါမလန်းစုဒီနှစ်ခုနဲ့ပတ်သက်ပြီးတော့အခင်ထားတဲ့ဟာမျိုးလေးဆိုရင်ဟောပါဖြစ်မလဲပေါ့ခန္ဓာကျန်းခံမှုနဲ့ဒီညာရင်ထမြောက်မှုအပေါ်မှာဟုတ်တခုခုမရှိနေလို့မဖြစ်ပါဘူးเนาะဒါဆိုတော့ဘဝကိုရှောင်လန်းတဲ့အချိန်မှာဒီအုံနောက်နဲ့ညံရီကအများကြီးစဉ်းစားရတယ်ဆုံးဖြတ်ရတယ်နေ့စဉ်တိုင်းမှာလည်းရွေးချယ်မှုတွေအများကြီးရှိနေတယ်အဲကိုယ့်ရဲ့ညံရီပြေဝနေမှာလည်းအဲ့ဒီရွေးချယ်မှုတွေကမှန်မှန်ကန်ကန်ပိုင်းခြားဆုံးဖြတ်နိုင်စွမ်းရှိမှာပေါ့ကောင်းတာတွေမကောင်းတာတွေကိုခွဲခြားဆုံးဖြတ်နိုင်စွမ်းရှိမယ်ဒါမှလက်မှန်ကိုရောက်မှာပေါ့လေအဲ့တော့ညံရီထက်မြက်မှုနဲ့အမားမှန်ကိုခွဲခြားနိုင်မှုကလည်းတကယ်အရေးကြီးပါတယ်နောက်တစ်ခုကခုနကကိုခန္ဓာကြံ့ခိုင်မှုဆိုတာလည်းအဲလူတွေအတွက်အရေးကြီးပါတယ်ဘာလို့ဆိုတော့ဒါနဲ့ဆိုတော့အသက်ရှင်လှုပ်ရှားရမယ်လူတွေကြားထဲမှာသွာလာလှုပ်ရှားရမယ်အလုပ်တွေအများကြီးလုပ်မယ်လို့တော့ဆိုကျမ်းမာကြီးကလည်းအရင်အရေးကြီးပါဒါကြောင့်နှစ်ချက်စလုံးအရေးကြီးရလို့ပြောချင်ပါတယ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ပေါ့နော်ဟိုပို့ပြီးတော့ကျမ်းမာကြီးကို view site လာတဲ့ error ဘိုင်းကိုရောက်လာပြီပေါ့ဘာလို့ဆိုတော့ဟိုကိုခန္ဓာကျမ်းမာမှာပဲအားလုံးလုံးဆောင်နိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျမ်းမာကြီးကအရင်ကြီးအရေးကြီးပါတယ်အားကြောင့်မလို့ healthy food ကို healthy lifestyle ကိုအဲ့လိုပုံစံမျိုးတွေအများကြီးဖြစ်လာပြီပေါ့ဒါဆိုတော့လည်းအခုဆိုရင်စားတာတောက်တာအစားပေါ့နော်အရင်တော့ဆိုရင်တော့စားချင်တာစားရတယ်တောက်ချင်တာတောက်တယ်ဒါပေမဲ့အခုလိုအရွယ်တစ်ခုရလာတဲ့အချိန်မှာတော့လည်းဆိုတာအဲ့လို exercise ပေါ့နော်အ1 minute လောက်တဲ့ပုံစံမျိုးပဲဖြစ်ဖြစ်အဲ့လို healthy food တွေရွေးစားတာမျိုးအစားအသောက်ဆင်ခြင်တာမျိုးပေါ့နော်အနည်းဆုံးတော့လုပ်ဖြစ်ပါရဲ့ရှင့်ကျမ်းမာကြီးကဘာပြောအရေးကြီးပါရဲ့အဲ့ဒါပဲအချိန်မှသိလဲဆိုတော့မကျမ်းမာဖြစ်နေတဲ့အချိန်မှပဲသိနိုင်ပါရဲ့ဟုတ်တိတ်တော့မကြသေးဘူးရှင် healthy ဘက်ကိုပို့ပြီး queue site ဖြစ်တာကတော့တစ်နှစ်လောက်ပဲရှိပါသေးရဲ့ဟုတ်ပြောင်းလိုက်တာနဲ့ change ဆောက်လိုက်တာကကိုယ့်ရဲ့ပြင်ပြင်လက်ခံအောင်ဘယ်လိုလဲကြောင်းပါပို့ပြီးတော့လှုပ်ရှားမှုကောင်းလာတယ်ပို့ပြီး active ဖြစ်လာတယ်ဟိုတက်တက်ကြွကြွလလန်းဆက်ဆက်ရှိရအလုပ်လုပ်တွေကိုပို့ပြီးတော့လုံခြုံချင်စိတ်ဖြစ်ပေါ်တယ်ကိုယ့်ကို confidence ပို့ပြီးတော့ရှိလာတယ်ပေါ့နော်အဲအဲ့လိုမျိုးလေးတော့ထူးခြားလာပြီးတော့ကိုယ်ရည်စစ်ပြီးတော့ fit ဖြစ်တယ်ပေါ့နော်အဲ့လိုမျိုး